là ba cô xem mà à đi xem mà rồi nó web 2 ဆိုတာရှိရပေါ့နော် web 2လို့ web 2လို့နော်အဲ့တော့ tools တွေကိုxemမှာက file စင်တိုင်းထည့်ပေးလိုက်တယ်အဲ့အချိန်မှာဘာဖြစ်လဲဆိုတော့ tools တွေကိုပဲ like လေ့ကျင့်နေပြင်းတယ်လို့ခံစားရလိမ့်မယ်နော်အဲ့တော့မပြင်းပါနဲ့တည်တည်ချာချာလေး tools ကိုပိုင်နိုင်အောင်လုပ်ပေးပါဆရာမကဒီဇိုင်းဆွဲပြရင်အဲ့ tools အကြောင်းကိုရှင်းမှာမဟုတ်တော့တန်းပြီးတော့ဆွဲပြမှာတန်းပြီးဆွဲပြတဲ့အခါမှာဘာပြဿနာဖြစ်သွားလဲဆိုရင်အဲ့ tools ကိုသွားပြန်ကြည့်ရတဲ့ပြဿနာဖြစ်လိမ့်မယ်နော်ဒါကြောင့်မလို့ tools တွေပြနေတော့မှအရာအပိုင်အနိုင်ဘယ်လိုသုံးလဲဆိုတာတေချာလေ့ကျင့်ပေးထားမှာဖြစ်ပါတယ်ဒီဇိုင်းဆွဲတဲ့အခါမှာ tools တစ်ခုရဲ့အသုံးဝင်ပုံပြောမှာမဟုတ်တော့ဘူးဒီဇိုင်းကိုတန်းဆွဲသွားမှာနော်အဲ့ကြမှာပြန်ကြည့်ရင်ပြင်ပန်းလိမ့်မယ်နော်အဲ့တော့ကိုက file နေကြည့်တဲ့အခါမှာတေးချာ tools ကိုတင်တဲ့အချိန်မှာတေချာလောက်ပါပြီးပြီဆိုရင်ဒီဇိုင်းဆွဲတဲ့အခါမှာပြန်ကြည့်စရာမလိုဘဲနဲ့တန်းပြီးဆွဲနိုင်သွားတဲ့အထိလေ့လာထားပါ Okay whip 2အကြောင်းကိုသွားမယ် whip 2ဒီ Photoshop sorry စမောဒီ illustrator CS6 မှာစပြီးတော့ပါတယ်เนาะ Okay เนาะ CS6 မှာပဲစပါတယ်เนาะ CS3 မှာမပါဘူးကျန်တဲ့2တွေသင်ခဲ့တဲ့ဟာတွေက CS3 မှာပါနေလိမ့်မယ် Adobe Illustrator CS3 ကိုပြောတာเนาะအဲ့တော့ Adobe Illustrator CS6 မှာwhip 2ပါလိမ့်မယ်ကဲစပြီအဲ့တော့ခဲတံတစ်ခုကိုယူပြီးတော့တစ်ခုဆွဲလိုက်တဲ့အချိန်မှာ line မှာအယောင်မရှိဘူးဒီမှာအယောင်ထည့်ပြီးထည့်တဲ့အခါမှာကိုကအတွင်းရောင်ဖြည့်နေဆိုတာသဘောထားဒီမှာကြည့်ပါနော်ဒီမှာကြည့်အတွင်းရောင်ကြီးကိုကကလစ်ထားမိရဲ့အချိန်မှာနှိပ်မိလိုက်လို့အဲ့တော့တခါတည်းမှာကျွန်တော်တို့ဟာအဲ့တိုင်းစိတ်ရှုပ်သွားတယ်ဒါလားစိတ်ရှုပ်စရာမဟုတ်ဘူးဒါစိတ်ရှုပ်စရာလုံးဝမဟုတ်ဘူးကိုက tools တွေမပိုင်နိုင်ခဲ့သေးတာဒါကြောင့်မလို့ကျွန်တော်တို့ကခဲတံကိုယူမယ်ဆိုရင်အရှိဖိုင်တော့ကျွန်တော်တို့ရှင်းနာတာရှိခဲတံကိုယူတော့မယ်ဆိုရင်တန်းမဆွဲပဲနဲ့ line စတုပ်ဒီစတုပ်ကိုယူပြီးတော့အယောင်ကိုတခါတည်းရွေးခဲ့ပြီးပါရွေးခဲ့ပြီးမှသာဆွဲပါဟုတ်ပြီဒီမှာပြီးရင် whip 2ကိုယူပြီးတော့ဒီအဖျားအနားလေးကိုဒီလိုလေးဖိဆွဲပေးပါ Okay အဖျားအနားလေးကိုဒီလိုဖိဆွဲပြီးသွားဟုတ်ပြီဘာဖြစ်လို့ဒီကောင်ကြီးကအဲ့လိုဖြစ်သွားတာလဲဆိုတော့ဒီအပေါ်က control bar မှာဒီကောင်ရွေးဖြစ်နေလို့ပေါ့နော်အကယ်၍ control bar မှာသာဒီကောင်ဖြစ်နေမယ်ဆိုဒီလိုဖြစ်သွားလိမ့်အကယ်၍ control bar မှာဒီကောင်ဆိုဒီလိုဖြစ်သွားလိမ့်မယ်တဲ့နော်အဲ့လိုမျိုးအတိတ်ပဲရှိပါတယ်အဲ့တော့ခဲတံကိုယူမယ်စတုပ်မှာအယောင်ရှိလားမရှိလားကြည့်မယ်ကြည့်ပြီးမှပုံတစ်ခုကိုဆွဲပါဆွဲပြီးတဲ့အခါမှာဆရာမတို့ကဘာယူရမလဲ width 2ကိုယူပြီးတော့ခုနအဖျားဆွဲလိုက်တယ်အခုအလဲကနေဆွဲကြည့်မယ်ဆိုရင်ဒီပုံထွက်မှာပေါ့ဘာဖြစ်လို့လဲဆိုတော့သူကဒီမှာဒီပုံဖြစ်နေလို့အကယ်၍ကိုကဒီပုံယူရင်ရောအကယ်၍ဒီဟာယူရင်ရောအကယ်၍ဒီဟာယူရင်ရောဆိုပြီးတော့အများကြီးလေ့ကျင့်ရမှာဖြစ်ပါတယ်အဲ့တော့ width 2က object တစ်ခုတိုင်းရဲ့ပတ်လန်းချောင်းတွေပေါ်မှာအလုပ်လုပ်ပါတယ်အဲ့တော့ width 2ကိုယူတယ်ဒီမှာဖိဆွဲလိုက်ဒီမှာတွေ့လားဘယ်ပတ်လန်းချောင်းမဆို width 2ကအလုံးလုပ်တယ်เนาะအဲ့တော့အလုံးမှလည်းလုပ်တယ်အဲ့တော့ဒီမှာ width 2ကိုယူတယ်အဲ့တော့ object တွေကိုဆွဲပြီးတော့များများလေ့ကျင့်ကြည့်ဒီမှာဒါဖြစ်နေလို့အကယ်၍ဒါဆိုရင်ရောအကယ်၍ဒါဆိုရင်တော့ design တစ်ခုဆွဲရင် width 2ရတာနေတော့မှသူကတော်တော်များများအသုံးဝင်နေမှာဖြစ်တယ်ဒါကိုတည်ချာလေ့လာထားပြီးပါလေ့ကျင့်ထားပြီးပါเนาะလွယ်တယ်လို့မထင်ပါနဲ့ဆရာမအမြဲတမ်းပြောရနော်လွယ်တယ်လို့မထင်ပါနဲ့ဆရာမဒီဇိုင်းဆွဲပြတော့မှ tools မနိုင်အဲ့ဒါတည်ပြီးဆရာဖြစ်မယ်เนาะ Okay အဲ့တော့ width 2ကိုယူမယ်ယူပြီးသွားလို့ရှိရင်ဒီမှာပတ်လန်းကြောင်းကနေဖိဆွဲမယ်အဲ့ပတ်လန်းကြောင်းပုံစံတွေပြောင်းခြင်း option မှာဒီမှာလာပြောင်းကြည့်လိုက်ဒါဆိုဘာပုံတွေဖြစ်သွားမလဲဆိုတာကိုတွေ့ရမှာဖြစ်တယ်အဲ့တော့လေ့ကျင့်ပေးပါ width 2ကိုများများလေ့ကျင့်ပေးပါ object တစ်ခုတိုင်းရဲ့ပတ်လန်းကြောင်းရှိရဲ့ object တိုင်းမှာ width 2သုံးလို့ရပါတယ်